ဒီနေ့လေးကတော့ကင်မရာရုပ်ထွက်အတိုင်းဖူအေဒီအဖြစ်အဖြစ်အစ်စွတ်ထုတ်နေပဲဖြစ်ပါတယ်ဖိုင်နယ်မှာအစ်စွမီဒီယာကလစ်ချနေပါဖော်မတ်မှာအက်တူးစစ်ဖို့ပြောင်းပြပါအပေါ်မှာ1920နဲ့25ဖရိုင်ဖြင့်ပြန်ထွက်ပါမယ် ဗီဒီယိုရုပ်ကလည်း1920နဲ့25ဖရိုင်နဲ့ရှိနေပါတယ်ဒီရုပ်အတွက်တိုင်းပဲပြန်ပြီးတော့အစ်စွတ်ထုတ်မှာဖြစ်ပါတယ်အပေါ်နေမှာတိတ်မဲ့နေရာရေးပေးပါဒီထဲမှာနီးဖော်တာဟုတ်ကဲ့ကျွန်တော်အက်တူးစစ်ဖို့ဆိုပြီးတော့ဥပန်းနှိပ်လိုက်ပါမယ်ဒီမှာတော့နံပါတ်မပေးတော့ပါဘူးစေးနှိပ်လိုက်ပါ ဗီဒီယိုကွက်အထက်မှာ runner and maximum အတွက်ကိုအမှန်ရစ်ထည့်ပေးပါ u maximum runner quality နဲ့ u preview နဲ့ကိုလည်းအမှန်ရစ်ထည့်ပေးလိုက်ပါပြီးရင် export နှိပ်လိုက်ပါဒီနည်းလေးကဗီဒီယိုရုပ်ကွက်ကိုရှည်မြဲတိုင်း quality တိုင်း export ထုတ်ပြီးတော့ဒီမှာ step ဖြစ်ထိုးကြည့်ခြင်းနဲ့သူတွေအတွက် full HD ရုပ်ထွက်အပြည့်ဖြင့် export ထုတ်နိုင်လေးပါသူတို့ DVD မှာဘန်းလို့မရပါဘူး DVD မှာဘန်းမယ်ဆိုလို့ရှိရင်လည်းအောက်ဆက်မှာမပွင့်ပါဘူးဘာဖြစ်လို့လဲဆိုတော့ရုပ်ကက်က1920 1080ဖြစ်နေလို့ပါအစ်စွတ်တော့ဘူးလိုက်ဆိုရင်ကျွန်တော်တိန်းတဲ့နေရာလေးကိုပြန်ဖွင့်ကြည့်ပြပါဒီထဲမှာ8264နဲ့ပေးထားပါတယ်ဟုတ်ကဲ့သူကတော့တစ်ဖိုင်ပဲပေါ်ပါတယ်သူစတက်မှာကူပြီးတော့ TV ရဲ့ USB ပေါက်မှာထိုးကြည့်လို့ရပါပြီ